ီမှာနက်ကက်ဒီမှာဆွဲကျူးဒီမှာလက်ကောက်အော်ဒီမှာပါသေးတယ်ဒီမှာအော်ဒီဖလားမှာဒီလိုမျိုးလေးအဲ့မျိုးလုပ်ထားပေးသေးရအော်သူများလူတိုင်းပဲမေမေ20ကျော်ပဲဖြစ်ချင်ကြဘယ်သူမှ30ကျော်မှဖြစ်ချင်ကြတော့ဒီလည်းအဲ့တည်းရပဲဒီလည်း30မပြည့်ချင်ဘူးတူအားလက်ဆက်လက်ဆောင်ပြီးလက်ဆက်တက်ကြီးပြီးရုပ်တည်ရင့်သွားမှအောင်ကြောက်တာအမျိုးလှနေချင်တာတက်ဘယ်လိုပဲကြီးကြီးအမြဲလှနေချင်တာဒီတော့အကြီးလို့ချင်တာအဲ့လောက်အကြီးအဲ့လိုမျိုးအဲ့ proposal လက်ကျင်ကြရင်အဲ့လိုပဲပြချင်တာမစက်မစီတော့မစီတော့အဲ့ဒီနေ့မှဆိုရင်ဒီကကိုလင်းဒီဇိုင်နာကိုလင်းရဲ့ရောင်းမှာရှောက်ပေးတာပါကိုလင်းရဲ့အင်ဂျီမှာဆိုရှယ်ဒီမှာစိတ်နေလဲပါတယ်နောက်ပြီးတော့ဒီချက်ကအရန်ထူချရပါဟုတ်စိတ်နေရဲ့အဆစ်ဒါထိတ်စိတ်နေရဲ့အဆစ်တွေဒီမှာအမှုတော့ရှိမယ်ဒီရဲ့လိုဇင်းနုံတော့မေးလိုက်ပါတော့ပိတ်စာရည်လည်းအရန်များရဲ့ချိန်အရန်လည်းလေးရယ်ပါတော့အဲဒီဘုဆုံးဝူးတဲ့အချိန်မှာဒိုးပိုက်ထားရတယ်စိတ်အဆစ်တွေလည်းပါတယ်ဆိုတာလေဒီမှာတော်တော့ပြေကြဝိုင်းကိုအလွန်ပြစ်မှာဆိုလို့ဟုတ်ကွန်ပျူတာစမဟိုက်ဘူးပြုတ်ကြပါမှကြောက်နေတာအဲ့လိုပြောက်သွားမှကြောက်နေတာဟုတ်လမ်းတော့တော်တော်ရှောက်ရရလားအဲရှောက်လို့မရဘူးဒါအရန်လေတော်တော်လေးရလေးရဆိုတော့ဒီကဒီမျက်နှာမှာလည်းမှုထည့်ရသေးတယ်ဒီအလေးချိန်ကိုလည်းအဲ့လိုတဲ့ရသေးတယ်တောင်းနေရောအကုန်လုံးဆိုတော့ဒါမဲ့တော့အကကောင်းမွန်ပြီးပါတယ်ဆိုတော့ကျေနပ်ပါတယ်ဟုတ်ဒါဒီရဲ့အလေးချိန်တော့လို့ပဲဒီခဏကိုအလေးချိန်လို့ပဲတူနေတယ်ဟုတ်တယ်တော်တော်လေးအဲ့ဒါကိုလင်းကဆက်ချင်တန်ထည့်မယ်တဲ့နောက်ပိုင်းမှာမထည့်တော့ဘဲနဲ့ဒါချိန်ထည့်ပေးထားကျေးဇူးလည်းအများကြီးတင်ပါတယ်လို့ချိန်ဖို့လို့ဟုတ်ဟုတ်ဒီပြမယ်ဒီပြမယ်ဒီမှာစိတ်ဒီမှာနက်ကက်ဒီမှာဆွဲကျူးဒီမှာလက်ကောက်အော်ဒီမှာပါသေးတယ်ဒီမှာအော်ဒီဖလားမှာဒီလိုမျိုးလေးအဲ့မျိုးလုပ်ထားပေးသေးရဟုတ်စိတ်စစ်တယ်စိတ်စစ်တယ်ဟုတ်အမားတို့ရောပြတော့တော့ပြောပါမဆွေလေးအေးဘောနော်ဒီစိတ်ဆိုင်တွေကိုအဲ့လိုမျိုးပဲသူစင်မေးပါလားတကူလုံးဆိုပြီးတော့ဒါကပထမဆုံးပါဟုတ်ဒီလိုမျိုးစိတ်ပါလက်ဘူးဆုံးလို့ရကိုတတော်ဝင်ကြီးဒီလိုမျိုးကိုကလည်းအကောင်းဆုံးဖြစ်စေချင်တယ်ဆိုတဲ့အတွက်ကြောင့်မလို့အမှတ်တရတော့ဖြစ်သွားတယ်ပေါ့ဟုတ်အော်အဲ့လိုတော့မဟုတ်ဘောနော်ဒါကတော့ဒီဇိုင်နာတွေရွေးတဲ့မော်ဒယ်ပေါ်မှာလည်းမူတည်ရဲ့အဲသူတို့ကြိုက်တဲ့သူသူတို့ရဲ့ outfit ကိုအကောင်းဆုံးပြနိုင်မဲ့သူအဲ့လိုမျိုးရွေးရပေါ့ဒီမှမဟုတ်ဘူးခြားမော်ရီလည်းအဲ့လိုမျိုးဝူဖူတဲ့တွေရှိရလေဟုတ်ကျွန်တော်ကတော့ဒီလက်နှစ်ဖက်မှာစိန်ပါမယ်လို့တည်ရအကူနဲ့မပုံနဲ့ပါမယ်တည်ရဒါပေမဲ့ဒီလိုအရန်လေးမယ်လို့မထင်တော့အဲဆက်ကျွန်တော်ပြောနေအောင်ကိုမှဘယ်လို performance လုပ်ရမလဲစင်မမှာဘယ်လိုမျိုးလုပ်ရမလဲဆိုတော့အကူကလည်းအကူနဲ့တိုင်ပင်ပြီးတော့လုပ်မယ်ပေါ့ဒါပေမဲ့အဝှဆိုကအရန်လေးရဲ့တော့ကျွန်တော်စင်မမှာအော်ဘယ်လိုနိုင်လိုက်မှာတေချာလည်းမပြလိုက်နိုင်မှာအရန်စိုးရင်နေပေါ့တော့ဒါပေမဲ့လည်းကကောင်းမွန်ပြီးသွားတယ်ဆိုတော့အခုအရန်ချင်တဲ့ညဟုတ်ကိုလင်းကကျတော့ပွဲမထွက်ခင်မှာဒီလိုမျိုးလေးလက်ကိုပိုက်ထားပေးတယ်ဘယ်သူမှမပြနေတဲ့ဒါပေမဲ့သူကအဲ့ဒီလှေကားပေါ်ဆင်းနေတဲ့လက်ကိုဒီလိုဖြန့်ပြဆိုအကိုရဲလို့လှေကားပေါ်ဆင်းအခုဆိုတော့အရန်လေးနေရနော်ဆိုတော့မရဘူးလေပြန်ကိုပြန်ပြရမယ်တဲ့အဲ့ဒါမဟုတ်ဘူးအရှိမမပြန်ပြမယ်လို့ပြောထားပြီးတော့ဒါပေမဲ့လည်းစင်မော်လည်းရပြောကိုကလည်းမော်တယ်လေနော်တခုဆိုရင်လွတ်ပြချင်တယ်ဆိုတော့အရန်လေးရဲ့ကြားထဲနဲ့အဲ့လိုမျိုးလေးလူလေးပြန်လိုက်တယ်ဒါပေမဲ့ကောင်းမွန်မချော်ကြပါဘူးဘာမှမဖြစ်ပါဘူးဆိုတော့တော်ပါသေးရောဟုတ်ကဲ့အခုကအရန်မိုက်နေတာပေါ့ဟုတ်ကဲ့စိတ်နေတယ်စိတ်နေနေပါဒီမှာဒီမှာကြည့်ဆိုပြီးတော့တော်တော်ဆက်စာဖြစ်နေရအောင်နော်ငကဲ့ရောငကဲ့ရောလက်ကောက်ရောဆွဲကျိုးရောနောက်ပြီးတော့ဒီဟိုမှာဒီဖလာမဖလာမဟိုချိန်ထားတဲ့ဟာလေးဒီဆိုရင်တော့တကယ်စာလိုမျိုးနည်းနည်းစီပေါ်တော့ခုလုံးကိုစိတ်အဲစင်စီချလိုက်ပါလေအကောလုံးစပွန်ဆာတောင်းပြီးတော့ဟုတ်တယ်မွေးနေ့တက်တဲ့နှစ်ကြီးပါပြီပေါ့နော်နောက်နှစ်ဆိုမရောက်ချင်တဲ့အရာရောက်ပြီဒီနှစ်ကတော့အဲရင်းကျက်သွားတယ်ပေါ့အရင်အထက်အရင်ထက်ရင်းကျက်သွားတယ်ပြီးတော့လှုပ်ရှားတွေတွေးရှားတွေကအရင်များလာတယ်ပေါ့အဲ့ဒါပါပဲဟုတ်30လေး30မပြည့်သေးပါဘူးဥမာကလေးပဲရှိသေးတယ်နည်းနည်းလိုသေးရလိုသေးအများကြီးလိုသေးတယ်အော်သူများလူတိုင်းပဲမေမေ20ကျော်ပဲဖြစ်ချင်ကြဘာမှ30ကျော်မှဖြစ်ချင်ကြတော့ဒီလည်းဧည့်တရပဲဒီလည်း30မပြည့်ချင်ဘူးအကြောင်းအခုဒီ20ကျော်တဲ့နှစ်မှာပြော်ထားလိုက်မယ်လေသိစမင်းပြောင်းချင်ဘူးသိစမင်းပြောင်းချင်ဘူးတက်အခုကဒီရင်းညက်တဲ့အရာရောက်သွားပြီပေါ့နော်အခုကကိုနေတဲ့ထိုင်တက်တဲ့ပြီးတော့ပြင်တက်ဆင်တက်တဲ့ဆိုတော့ကိုလှရလို့ထင်နေရပြီပေါ့နော်ဒါပေမဲ့အဲ့မျိုးအသက်ကြီးလာလေအဲ့လိုမျိုးအသက်ကြီးပြီးရုပ်တည်ရင့်သွားမှအောင်ကြောက်တာအမျိုးလှနေချင်တာတက်ဘလိုပဲကြီးကြီးအမြဲလှနေချင်တာအနုနာမျက်နှာလွတ်လွတ်ရရလေစိတ်တွေခဏကိုတည်းမလိုက်နိုင်ဘူးလို့လုပ်မလဲကလေးနဲ့ရှင်အဲ့ဒါကိုပြောတာဒီတစ်နှစ်သွင်းမှာဆိုရှင်ဒီအရန်လဲကျူဆက်ခဲ့တယ်ကိုလှုပ်ချင်တဲ့အရာလဲလုံနိုင်ခဲ့တယ်ဆိုတော့အခုကလှုပ်ချင်တဲ့အရာအကုန်လုံးလုပ်ပွားပြီဆိုတော့ကိုယ့်ရဲ့ရှေ့ရေးအတွက်ကိုစဉ်းစားပြီးတော့ပို့ပြီးစူးစမ်းရတာမှာပါ
ဟုတ်အဲဒီမွေးနေ့တွေကိုတော့ဒီတငယ်နှစ်နှစ်လောက်ရှိဘူးတငယ်ချင်းတွေနဲ့အဲ့လိုမျိုးအဲဖြတ်တန်းနေပျော်ပျော်ရွှင်ဖြတ်တန်းနေဆိုတော့နောက်နှစ်ကိုတော့ဒီခီးလေးတွားပြီးတော့ပဲအဲ့လိုမျိုးချစ်ရတဲ့သူနဲ့အဲ့လိုမျိုးနှစ်ယောက်တည်းပဲဖြတ်တန်းချင်ပါတော့တယ်ဟုတ်တယ်အသက်နည်းကြီးလာလို့မဟုတ်ဆိုကိုအလုတ်ချင်းစိုးရရကိုလုတ်ပွားရေးဆိုတော့ငြိမ်ငြိမ်လေးပဲနေတယ်မှာပေါ့ဟုတ်စစ်တူကလက်ဆက်လက်ဆောင်ပြီးလက်ဆက်အမဟုတ်ဘူးအကောလောအထင်သွားသေးတယ်အကောလောဟဲ့သူ propose လုပ်ပြီလားပေါ့ဆိုမဟုတ်ဘူးလက်ဆောင်ဒီလက်ဆောင်နေနဲ့ပြရမွေးလက်ဆောင်နေနဲ့ဟာမတည်ဘူးမတည်ဘူးမတည်ဘူးသူပြောပြသားဒီတက်33နှစ်သူ35အဲ့လောက်မှပဲသူစဉ်းစားမယ်ဆိုတော့အခုမှဒီ29ပဲရှိသေးရဆိုတော့လုံးဝမတည်ဘူးပြောပြပါလားပြောပြပါလားအေးအဲ့ဆိုဘာမှမလုပ်တော့ဘူးဒီတော့အကြီးလို့ခြင်းလားပြောပြလားအထဲကစိတ်အစရအထက်ကဒီဒါကဘာလို့ခေါ်ရလဲဒါဘာလို့ခေါ်ရလဲကြောက်စိတ်လားဘာလို့ပြောင်းကောင်းစိမ်ပြောင်းကောင်းစိမ်အရွယ်လောက်စိတ်ကိုလိုချင်တာအဲ့လောက်အကြီးအဲ့လိုမျိုးအဲ့ proposal လုပ်ခင်ကြိုင်းအဲ့လိုပြောချင်တာမစက်မစီတော့မစီတော့အကိုစူးစမ်းပါစေကိုကြာလေးစူးစမ်းပါစေဒါပေမဲ့ဒီကနေတော့ပြလိုက်တယ်လေဒီမှာဒါလေးကြိုက်တယ်ဆို50ဒီကိုပြထားလိုက်တာဆိုဒီတိုင်းเดี๋ยวยีน้องก็เอยน้องเงินๆก็แล้วยังสุดตองเลยป่ะเนาะโหอ่ะบิโลชินะตาโลชินะบิโลผิดอ่ะมั้ยอเมยสุดตองเลยดีอัตตจีลาเลยสุดตองพี่รอบามาไม่รู้บามาไม่ผิดสว่าปูวิตีลาเลยป่ะเนาะอกโลอ่ะกูโจซ้ามากูย่าเลยกูลงมากูย่าเลยสรอกไอ้อะไรမျိုးนี่ก็ไม่สุดตองเนาะซะซะอย่าอสินมีพวกเว้ยเนี่ยมาพี่รออายโจซ่ายามเลยแล้วเว้ยยังนี่ก็ไม่สุดตองเนาะอ๋อไอ้พอซินซ่าย่าละบ่เนาะคือสิดีอินดัสทรีย่อนอกไปแล้วชากูโลชินะอย่าดีย่อชื่อดีเลยดีอ่ะดาดีอลุกกูดีลุกอ่ะกูยังฉิบพี่แล้วกูยังวานาปาพี่แล้วลงย่าได้อลุกสรว่าดีอลุกอเปียนกูเยซีบัวยีอนินเนี่ยย่อชาดิแล้วกูรอซินซ่าท่าได้ชื่อไปครับดีอูมวยนี่มาบัตเตมาวิชไปจ่าได้ดูดิอารมณ์เจซุอมายเต็มมาได้ดีสิมาจรบัตเตวิชเนี่ยอมายยอกละอกโลเปลี่ยนผีไหนได้ซอรี่บาลูกอกโลเยอัจฉิจอกดีปิ่นเนี่ยไปดิลูกฮะเจซุอมายอกุลีรอยังหลานนี่ดิ30จ่ายบ่แล้วที่30จ่ายปู20 31ဆိုရင်30အဲအဲ့လိုမျိုး32 33အာအရန်လာနေမှာလားမသိဘူးမရှိဘူးเนาะတမားလေးอ่ะမရှိဘူးကျေးဇူးများတမားတတ